ရတော့ကြည်ကြည်မှုဖြစ်ပါတယ်ကျမဟာဒီကုမ္ပဏီနဲ့မတွေ့ခင်တည်းကကျမ6လောက်တွေရောင်းပြီးတော့အစ်စ်မြင့်ရောင်းတယ်မထနိုင်ဒီဘက်ကုန်ထားတယ်ကျမကဒီအစ်စ်ထိကျမမလာနိုင်ပါဘူးဒီဘက်ကုန်ထားတဲ့အချိန်မှာကျမတွေ့စရာတိုင်စရာမိစရာရှာပြီးမှထနိုင်ပါတယ်ဘယ်မှမသွားမလာနိုင်ဘူးဖြစ်သွားပါတယ်အဲ့ဒါနဲ့သမီးကမြေနားစာဖတ်တဲ့အတွက်ဆရာမိတ်ဆက်တွေမှကြည်ကြည်မှုကြီးရောင်းပါတဲ့အတွက်မိုင်းတောက်ကြီးတောက်ရှင်တောက်ရှင်တောက်ကြီးလေဟုတ်ပေါ်ဟုတ်ရဲ့လားတောက်ကြည့်လိုက်တဲ့တလုံးတောက်ကြည့်တော့အိတ်ပြောတယ်ညီကောင်းတယ်ဇမစားလို့ကောင်းပါတယ်ထတာခိုင်တာတော့မရဘူးအဲ့ဒါနဲ့ဒီမှာတော့မန်လေးမီတင်တက်ကြတယ်မန်လေးမီတင်တက်တော့လဲဒီမှာအကျိုးနဲ့လည်းသွားရပါတယ်အရန်ကြီးကိုစိတ်ဝင်စားမှုနဲ့ဒီလုပ်ငန်းတွေကိုဒီမှာဂျိတ်ဆက်ပြီးအလုံးလုံးနေတာအောင်မြင်မှုလည်းရကြတယ်ဒီမှာအကျိုးဘဝနဲ့လည်းလိုက်ပါတယ်ဒီကမတက်နိုင်ပါဘူးသို့သောကိုယ့်ရဲ့ကုမ္ပဏီရဲ့အားသာချက်ရှိတဲ့ခြေခြေကိုဒီမူကြီးကိုကျမမနဲ့တလုံးညတလုံးသမီးမိတ်ဆက်နဲ့ဆက်ပြီးတောက်ကြည့်လိုက်တော့ကျမအထိုင်အထလေးမှာတွေ့ရမလို့တော့ကျမကိုကျမအားရပါတယ်။အော်ဒီဓာတ်စာကြီးတကယ်ကိုစွမ်းအားတွေပြည့်ပါသလားဆိုတာကျမကိုကျမလည်းယုံကြည်တဲ့ဓာတ်စာပေါ်လည်းယုံကြည်မှုရှိတယ်။ဘာလို့လဲဆိုမိမိကိုယ်တိုင်ခံစားနေရလဲ။ခံစားနေတဲ့ကိုတောက်လိုက်မှသာလေဓာတ်စာရဲ့အာနိသင်ကိုဖြည့်နိုင်မှာပါ။ဘောရဲ့မဖြည့်နိုင်ပါဘူး။ကျမ15လုံးပြည့်တဲ့ဒီမန္တလေးမှာပဲရှိနေသေးတယ်ရှင်ကျမအကုန်လဲလွတ်လိုက်တယ်အပေါ်အင်မော်တာအစင်းအတက်ကလေးလုံနိုင်သွားတယ်ကျမဒီနေ့ဒီတိကုမ္ပဏီကြီးနဲ့လာနိုင်သွားနိုင်တဲ့အစင်ကိုကျမရောက်ခဲ့ပါတယ်သူကအာယုံရောတွေပါကောင်းတယ်ဆိုတာချင်းချင်းတို့ကတကယ်လဲမှန်ပါတယ်ဘာလို့လဲဆိုတော့ကျမခါတိုင်းတော့ထားပြီးကျမမေ့သွားတာအဘီယုံနာပြန်ရက်ရတယ်ပြန်ရက်ပြီးတော့ပဲနာပြန်ထားတယ်လက်ကိုပြန်ကြည့်ရတယ်ကျမလက်တွေပြန်ကြည့်ရတယ်ကိုထားနေကြပဲပုံစံထားတယ်ဆိုတာပြန်ကြည့်မှပုံနောက်ထဲမှာတော့ပြန်တွေ့တာဘောရဲ့နှစ်ရက်လောက်ပျောက်ပျောက်သွားလို့ရှင့်အခု15လောက်တောက်တာနဲ့ကျမအိုင်ဒီယာပြန်တော့ကျမမတိုက်ရက်เสียမလို့ဒီတော့ဒီနားဒီထားလိုက်တယ်ဆိုတာချက်ချင်းကျမမှတ်ဉာဏ်ပြန်တော့လာပါတယ်အဲ့ဒီတွေ့အားလုံးမိတ်ဆွေတို့အားလုံးကိုလည်းជីជីဘူဒီအကြောင်းကိုကျမမျှဝေတာဖြစ်ပါတယ်ဒီကုမ္ပဏီကြီးကိုကျမတို့ပြီးပွန်းအနေနဲ့ဘန်ကောက်ကနေပြီးတော့မြန်မာနိုင်ငံတဲ့ဆောင်လာတာကျမတို့တွေအခွင့်အလမ်းတွေအခွင့်အရေးတွေအများကြီးရနေတာ။ဒါလို့လဲဆိုခွင့်ရက်နဲ့တိဆောက်ရတဲ့အလုပ်ဖြစ်တဲ့အတွက်ကျမတို့အောင်မြင်မှုအများကြီးရမှာပါ။ရှေ့မှာလည်းပုံနေမျိုးမျိုးမှာကျမတို့ကြိုးစားပြီးအားထုတ်ပြီးအားလုံးမှာအားထုတ်ပြီးလုပ်ခဲ့ကြပါတယ်။အောင်မြင်မှုကရတန်းကရက်ရက်ပါပဲ။ကိုလိုချင်တဲ့ဘန်းနိုင်ကိုမရောက်ခဲ့ကြပါဘူး။ယနေ့ပြီးကွန်တဲလာတဲ့အပေါ်မှာအစစ်အစင်ခွင့်ရက်ကလေးတွေနဲ့ကျမတို့ဟာ legacy company မှာဝင်ရောက်ပြီးတော့အိမ်မက်ကလေးတွေမက်ခင်ရတယ်တကယ်မက်တဲ့အတိုင်းလည်းတကယ်အောင်မြင်မှုကိုရမှာဆိုတာသိထားတဲ့အတွက်အားလုံးအတွက်လည်းအကျိုးပြုတယ်လို့ကျွန်မမျှဝေပေးလိုက်ရပါတယ်တဲဆောင်လာတဲ့ပီကွန်နဲ့တကွာအထက်လိုက်အစစ်စင်အားလုံးကိုလည်းကျွန်မဒီနေရာနေပြီးတော့မှအထူးပဲကျေးဇူးတင်ပါတယ်ကျွန်မတို့မိသားစုကိုရဲ့မိသားစုတစ်ခုဟာအောင်မြင်မှုတစ်ခုရအောင်တောင်ကြီးမြို့ပေါ်မှာကျွန်မတို့ company ဝဲတစ်ခုဖွင့်နိုင်အောင်ဒီမိသားစုအားလုံးကြိုးစားကြပါလို့မျှဝေရပါရှင်။